ပထမမင်းသမီးစပယ်မိုးတို့အုပ်စုကဟောတော့သူတို့အုပ်စုကလည်းတော်တော်ရိုက်သူတို့လည်း season 2 site ရိုက်ဒီဘက်ကဦးဝင်းကြီးတို့အုပ်စုကလည်းသူတတ်တော့ဇက်တွေဝယ်ထားတယ်ခေါင်းစဉ်မတူအောင်ရိုက်မယ်အဲ့လိုဆိုပေးပါဆိုတော့ကိုလည်းကွန်းတူးလိုက်ဝတ္ထုတို့ဖြစ်တဲ့အတွက်ကြောင့်မတူဘူးလေမထပ်ဘူးအဲ့ဒီအတွက်ကြောင့်သူတို့ရိုက်လို့ရပါတယ်ရိုက်လို့ရဇက်ဆောင်ပြောင်းတာပဲရှိတယ်လေအဲသူတို့လည်းရိုက်ချင်တယ်သူလည်းတာတွေရိုက်ချင်တယ်သူဟဲ့ရိုက်ချင်တယ်ဆိုတော့ဝတ္ထုတွေကလည်းအများကြီးပဲဖြစ်တယ်ဆိုတော့ရိုက်ဆိုတော့သူတို့ညှိကြတယ်သူတို့တွေကလည်းတယောက်တယောက်တစ်ဖွဲ့လေးတွေတစ်ဖွဲ့လေးဆိုတော့ညှိပြီးတော့သူတို့ရိုက်ကြတော့တာတရားပထမမင်းသမီးစပယ်မိုးတို့အုပ်စုကဟောတော့သူတို့အုပ်စုကလည်းတော်တော်ရိုက်သူတို့လည်း season 2 site ရိုက်ဒီဘက်ကဦးဝင်းကြီးတို့အုပ်စုကလည်းတတ်တော့ဇက်တွေဝယ်ထားတယ်ဝယ်ထားပြီးသူတို့မင်းသားနဲ့သူတို့တရုပ်ဆောင်နေနဲ့သူတို့ကလည်းတာတီကိုတတ်တတ်ရိုက်ဆိုတော့နှစ်ခုပေါ့လေအဲရွှေစန္ဒာမင်းကလည်းဝယ်ထားတယ်သူတို့ကတော့မရိုက်ဖြစ်သေးဘူးတာတီကဝတ္ထုအပုတ်300ကျော်လောက်ရှိတယ်300ကျော်လောက်ရှိတယ်ဆိုတော့သူတို့ရိုက်ချင်တယ်ဆိုတော့လေအကုန်လုံးကိုရိုက်ခွင့်ပြုထားတာပါတချို့ကတော့ဒီရက်တလေးရွာတလေးကိုတချို့ဒါရီတွေကအာသန်တော့သူတို့ကအဲ့ဒါမျိုးလေးတွေရွေးယူအတချို့ကြတော့လေခဲရခဲစရဲရတဲ့အခန်းတွေပေါ့ animation တွေသုံးပြီးတော့အဲ့ဒါမျိုးသူတို့ကစိတ်ဝင်စားအဲ့ဒါမျိုးကိုရွေးယူတယ်ဆိုတော့တယောက်တယောက်ကယူသွားတဲ့ line ကြီးကမတူအဲ့လိုဆိုတော့သူတို့တွေကအကုန်လုံးကရိုက်ချင်ကြတယ်လေရိုက်ချင်တယ်ဆိုတော့ဝတ္ထုပုတ်ရည်တွေကလည်းအများကြီးရေးတာသူတို့ကလိုချင်တာပေါ့သူတို့တယောက်တယောက်မထအောင်သူတို့ရိုက်မယ်ခေါင်းစဉ်မတူအောင်ရိုက်မယ်အဲ့လိုဆိုပေးပါဆိုတော့ကိုလည်းကွန်းတူးလိုက်ဝတ္ထုလုံးချင်းမဟုတ်ဘူးလေလုံးချင်းမဟုတ်တော့လုံးချင်းဆိုတော့တယောက်ရိုက်ရင်နောက်တယောက်ကရိုက်လို့မကောင်းတော့ဘူးပေါ့အခုကဝတ္ထုတုံလေးတွေဆိုတော့ရိုက်လို့ရတယ်လေလွတ်တယ်အဲ့ဒါကြောင့်ရိုက်ခွင့်ပေးတာပါသူတို့စယူလေးကအကုန်လုံးအတူတူလိုယူထားကြတာပါတပြိုင်တည်းယူထားကြသိပါတယ်အားလုံးယူတာလေသူတို့ရတာတော့အပြောင်းလဲမဖြစ်နိုင်ပါဘူးဝတ္ထု trend ကဒီ trend တိုင်းသူတို့လိုက်သွားကြတာပဲလေလိုက်သွားဆိုတော့တာတီရဲ့ character တော့မပြောက်ဘူးเนาะဒီဘက်ကရိုက်တာလည်းမပြောက်ဘူးဟိုဘက်ကရိုက်တာလည်း character ပေါ်ပါတယ်အဲ့လိုဆိုတော့သိပ်ပြဿနာမရှိပါဘူးဟုတ်သိချာဆုံးဖြတ်ပြီးတော့မှနှစ်ခုလုံးရိုက်ဖို့အတွက်ခွင့်ပြုခဲ့တာဟုတ်ပါတယ်ဟုတ်ပါတယ်เนาะအဲ့ဒီခေါင်းစဉ်တွေမတူအောင်အကုန် record လုပ်ထားတာတဲ့တော်တော်လုံးခိုင်းစားတော့မလို့တဲ့မပဲဝိုင်ကျုပ်ကိုကူညီပါဗျာရိုက်တဲ့ပုံမှာတော့သူတို့ဒီလေကိုတတ်တတ်မရိုက်ပါဘူးဟိုသူတို့သဘောနဲ့သူတို့မရိုက်ပါဘူးယူသွားပြီးတဲ့ဆိုတော့ဇာညွန့်ခွဲပြီးဆိုတော့သူတို့ပြတယ်နောက်ပြီးတော့ timing လဲအခုကျတော့စင်စာရှိတယ်စင်စာရှိတဲ့အခါကျတော့စင်စာနဲ့ဟိုကဖြစ်အောင်ပေါ့လေလုတ်ကင်းအောင်ကျွန်တော်ဘက်ကပြန်ပြင်ပေးရတာရှိတယ်အဲ့တော့သူတို့တွေနဲ့တိုင်ပြီးတော့ပဲဆက်ပြီးတော့လုတ်ကြတာဆိုတော့ဒီကြားထဲမှာတော့ဘာမှအခက်အခဲမရှိပါဘူးသူတို့ရဲ့အမြဲတိုင်ပင်နေတာအခုဆိုရင်ဟိုသူတို့ပါပဲကိုမင်းကြီးတို့ရိုက်တော့လည်းအတူတူပဲအခုဒီဦးကြီးတို့ရိုက်တော့လည်းအတူတူပါပဲဟိုဆရာကြီး A1 ဦးလာဝင်းလို့ဆိုသူတို့ဆိုအမေရိကရောက်ရန်နေဇက်တွေကိုပို့ပြီးတယ်ကိုကနေခွဲပြီးတော့ပြန်ပို့ပြီးအဲ့လိုသူတို့လုပ်နေအဲ့လိုဦးလာဝင်းကဟိုကကွက်ကွက်ပြီးဇက်လန်းကိုပြန်ရရှိအောင်ပြန်ရရှိတယ်တချို့ဆိုရင်သူတို့ရုပ်ရှင်ဖြစ်သွားပြီးမှဖွင့်မပြူတာအဲ့ဒါဆိုတော့နည်းနည်းဖြတ်ပေးရတော့ဖြတ်ပေးရမူလဇက်ကိုမပြောက်အဲ့ဒါသူတို့လည်းဖြတ်သူ့နေရာကျပြန်ရဲပြန်ရဲပြီးတော့ပြန်ဖြည့်ပြန်ပြအဲ့လိုဖွင့်ပြူပြီးဆိုမှဘယ် channel ကိုပို့အဲ့လိုလောက်ရအဲ့လိုတော့ညှိလောက်ရတယ်အခုရိုက်မရိုက်တော့လဲဒါထောက်လို့ရင်းနှစ်ခုလုံးကနေပြီးတော့ကန်လန့်တဲ့ဟာမျိုးပဲဒါဆရာကြီးရိုက်တာဆိုတော့ဘလို့တော့ဒါလက်တက်လိုက်တာမဟုတ်နောက်ထပ်လည်းအများကြီးရှိသေးတယ်သူတို့ရိုက်နေတော့မထွက်လာသေးလို့ရိုက်နေတယ်ခုနကပြောသလိုပါဝတ္ထုတို့ဖြစ်တဲ့အတွက်ကြောင့်မတူဘူးလေမထပ်ဘူးအဲ့ဒီအတွက်ကြောင့်သူတို့ရိုက်လို့ရပါတယ်ရိုက်လို့ရဇက်ဆောင်ပြောင်းတာပဲရှိတယ်လေအဲသူတို့လည်းရိုက်ချင်တယ်သူတို့လည်းတာတီရိုက်ချင်တယ်သူဟဲ့ရိုက်ချင်တယ်ဆိုတော့ဝတ္ထုတွေကလည်းအများကြီးပဲဖြစ်တယ်ဆိုတော့ရိုက်ဆိုတော့သူတို့ညှိကြတယ်သူတို့တွေကလေတယောက်တယောက်တစ်ဖွဲ့လေးတွေတစ်ဖွဲ့လေးဆိုတော့ညှိပြီးတော့သူတို့ရိုက်ကြတာပါဒါပထမဆုံးကန်လန်းတာစပယ်မိုးတို့ဘက်ကနေပြီးတော့ကန်လန်းပြီးတော့မဟုတ်ဘူးပထမဆုံးကန်လန်းတာရွှေစမင်းကကန်လန်းရွှေစမင်းကအရင်ဆုံးဝယ်ထားပြီးတော့သူချက်ချင်းမလုံးဖြစ်ဘူးအဲ့ဒီချိန်မှာစပယ်မိုးတို့ရောက်လာတယ်ရောက်လာပြီးတဲ့အခါကျတော့စပယ်မိုးတို့ကထိုက်ယူဒါအရင်ရိုက်တာကျတော့စပယ်မိုးတို့ကရိုက်ပြစ်သွားတယ်စပယ်မိုးတို့ကအရင်ပြပြစ်သွားတယ်သူတို့ကအခုမှ season 1 ပြပြစ်နောက်ကြတာစပယ်မိုးတို့ကနောက်ကြဒါပေမဲ့သူကလောက်တာကရင်သူကအယမ်းမြန်နေဆိုတော့ပစ္စည်းကိရိယာလည်းအစိုး ကောက်ကြီးရိုက်မယ်ဆိုပြီးချက်ချင်းထွက်သွားပြီးရိုက်လိုက်ဆိုတော့သူကစောသွားတယ်ပြတကယ်တော့ကိုရွှေစမင်းကအရင်ဆုံးရောက်လာအဲ့ဒီတုန်းကသူရောက်လာတော့ရွှေစန္ဒာမင်းကုမ္ပဏီအတွက်ပေါ့ရွှေစန္ဒာမင်းရုပ်ရှင်အတွက် producer နဲ့သူတို့လာဝယ်ကြတယ်အဲ့နောက်ကျတော့အဲ့ဒီဘက်ကအခုထိတော့သူတို့မထွက်လာသေးဘူးပေါ့လေကိုရွှေစမင်းမယ်ဒီဘက်ကဟိုစိန်သေးဗီဒီယိုဘက်ပေါ့အဲ့ဒီဘက်ကတခါရိုက်မယ်ဆိုတော့ကိုရွှေစမင်းမှာပဲတခါထပ်လာပြီးဇက်လာဝင်ဝယ်ပြောမတူအောင်သူတို့ကသူတို့ယူကြတာပေါ့လေသူတို့ပဲလေတခြားသူတွေမဟုတ်ဘူးဆိုတော့သူတို့ညှိပြီးတော့ရိုက်ကြတာဒါဆိုဦးဝင်းကြီးကိုယ်တိုင်ကဒါကန့်လန့်ပြီးတော့ဟုတ်ပါတယ်ဦးကြီးဒါဦးဝင်းကြီးတို့နဲ့ဟိုလက်တွဲဖြစ်တဲ့ပုံမှာဆိုရင်ဘယ်လောက်ယုံကြည်မှုနဲ့လက်တွဲဖြစ်သွားရလဲဟာဦးကြီးတို့ဘက်ကတော့သူတို့ဟိုးတွေကလည်းအများကြီးရိုက်လာခဲ့တဲ့သူတွေဆိုတော့ဒီပိုင်းကတော့ဘာမှပြောစရာအကြောင်းရှိပါဘူးဟိုမယုံကြည်စရာဘာမှရှိဘူးလေသူကအစောအထိရသူရုပ်ရှင်ကားကြီးတွေကထုတ်လုပ်လာခဲ့တဲ့သူတွေဆိုတော့အဲဒါသူ့ဘက်ကတော့ပြည့်ပြည့်စုံရိုက်မှာကိုရွှေစမင်းတို့ဦးဝင်းကြီးတို့က animation တော်တော်လေးဂျင်းဖြစ်တဲ့ကလေးကြီးတယောက်ကိုရတယ် animation ပါငငယ်လေးကြီးရဲ့ကလေးရအဲဆယ်တန်းကို 3D နဲ့ University ဘာမှမတရဘူးအဲ့ဒီရွယ်လေးပေါ့အဲ့ဒီကလေးကတော်တော်လေးကိုဒီ animation မှာဦးကျွန်တော်သွားတွေ့အဲ့ဒီကလေးကိုသူတို့နေရနေကြအောင်သွားခေါ်တယ်အဲ့ဒါနဲ့သူခံနေတဲ့ခါကျတော့ဒီနောက်ဘူးတော်လေးရှိပါဘူးဟိုကကြားဆိုလဲတကယ်ကြားကြီးနှစ်ကောင်ကြိုက်တာမိချောင်းတွေအမိချောင်းကိုကန်တော့မိချောင်းတွေကြိုက်တာဒီကလေးကတော်တယ်လောက်တာပေါ့ဟိုလာရာတွေပြန်လာဆိုသူ animation နဲ့တေချာလုပ်ပေးတယ်ဒါအဲ့ကလေးတယောက်လေရိုက်တဲ့ခါကျတော့တော်တော်လေးတော့ကောင်းပါကျန်တော့ဆရာရေးထားတဲ့အပိုင်းတွေဟာရုပ်ရှင်တွေကတော့သိကြတာကိုမသိဘူးလို့ယူဆတဲ့ခါကျတော့ဖြတ်ပြီးရပြင်ပြီးရအဲ့ဒါတော့ရှိတော့မူလဇာတ်ကလေးမပြောင်းတော့အတိလိုက်ထိန်းရတော့ထိန်းပြီးတော့အဲ့ဒါလေးတော့ရှိတော့မူလဇာတ်တိုင်းသာအတိကျရရင်တော့ဒါလည်းတော့ပို့ပြီးတော့သရုပ်ပါကောင်းပါလေသူတို့ရွေးထားတဲ့ဇာတ်တွေဆိုရင်ကဲကဲစရမ်းမဲ့ဇာတ်တွေပါတယ်အဲ့ဒါကိုသူတို့ရိုက်အဲ့ဒါကိုသူတို့ရိုက်ဘောဆိုတော့မြင်းနဲ့ကြီးစီးလာပြီးတော့ဒီအပေါ်ဓာတ်ကိုခင်အောင်ပေါက်ပုံဝင်သွားတာအိမ်ထဲမှာအပေါ်ဓာတ်ကြီးကမြင်းကပတ်ပြေးပြီးတော့ယူတတ်တာလေသားချီတော့တကယ်အဲ့ဒါလူမဟုတ်ဘူးပေါ့လူမဟုတ်ဝိညာဉ်အဲ့ဒါလာပြီးတော့တတ်တာပြီးတော့တီကာကြီးကနေပြီးမြင်းကိုတန်းပြန်ဆင်းလာတယ်အဲ့ဒါမျိုးတွေကြောင့်ဖျက်တယ်ဒါသူတို့ရအောင်ပြန်အဲ့လိုမျိုးတွေဆိုတော့ကျွန်တော်လည်းဝန်တာပါတာဒီကိုနော်ဒီစီဒီဗီဒီယိုကတက်ပြီးတော့အဲ့ဒါကနေပြီးတော့ season 2ကိုရိုက်ဖို့ season ပေါ့အဲ့တော့ season 1ကတက်ပြီးတော့အောင်သူတို့လည်းရိုက်ကြဖို့အလုံးပြင်ဆင်နေတာကိုတွေ့ရတယ်အဲ့တော့ပိုကောင်းလာမယ်လို့တော့ကြည့်တဲ့ပရိသတ်လည်းပိုပြီးတော့တိတ်လိုက်မယ် season 2မှာညှော်လင်းပါ season 2ကိုစောင့်ပြီးတော့အားပေးကြပါ